Masiga, Manoga, Tabadota, Kateo, Kitu, Kyoba, Zichi, Achuma, Tama, Tutia, Tatia, Tachi, Nachi, Tunchi, Tia, Yedena, Tia, Yedena, Tana, Yedena, Yedena, Yatomaru, Ayo, Ati, Linia, Naso, Mui, Shaku, Puzo, Pumio, Man, Shot.ရနမြတ်သောဘုဒ္ဓတရားရုတ်တမြန်လို့လဲဆံဘုကရှိခိုးကတော်ကြရတော့တေကိစ္စကာရဝမနမကောင်းမှုကုသကံစေရနာတို့ကြောင့်ပြရအန္တရာယ်အနောင်အရှက်ယောဂဝိရဏအပူအရှုခတ်တင်တော်မှာလွန်ဉျာရဲ့ကောင်းကျိုးချမ်းသာမြတ်ကြီးဘတော်တဲ့ပြေဆောင်ရပြီးကျမ်းမြတ်မှာချမ်းချမ်းသာသာအာကုဇီယဘဝအနှစ်ကောင်းမှုကိုပိုင်တရားတော်အောင်ကျိုးစားအားထုတ်နာရကြရဲ့အပူပေါ်လာတဲ့လူလောကကြီးထဲမှာတရားဆောင်အဖြစ်တဘောဝလုံးတည်ငြိမ်ရင့်ကျဲအေးချမ်းစွာနှင်းနိုင်ကြပြီးဆင်းရဲအပူခတ်တင်လွင့်ရာအငြိအေးဆုံးအချမ်းသာဆုံးအကောင်းမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုအင်္ဂုလိမာလာလိုလိုကဘာကျော်လူစုလူမိုက်လူချမ်းလူရမ်းလူယံကြီးကိုတောင်ပါအောင်သေဆောင်သွားနိုင်တဲ့နိဗ္ဗာန်တရားဘုရားစရီလူလိုတတ်တော့ခါယူသွားတဲ့အယူမကြီးကိုတောင်ပါအောင်သေဆောင်သွားနိုင်တဲ့နိဗ္ဗာန်တရားတန်တတိအမတ်ကြီးလိုလိုနေမှုညာမှုမူးနေတဲ့အမှုသမားကြီးကိုတောင်ပါအောင်သေဆောင်သွားနိုင်တဲ့နိဗ္ဗာန်တရားကိုဒုရလိုမမတ်ကြမယူကြမမူးကြတဲ့မိသားစုပြည်သားပေါင်းသူတော်ကောင်းတို့မှာတော့နိုင်ငံတိုင်းမှာမရှိနိုင်တဲ့နေရာဒေသတိုင်းမှာလည်းမရှိနိုင်တဲ့ကပ္ပအံပွဲဗုဒ္ဓသာသနာယရနာကျော်ကြီးပေါ်မှာရောက်ရှိနေကြတာဖြစ်လို့သာသနာကျင့်စဉ်အချုပ်တည်ညာရှိရထားနေစဉ်တို့ဘအောင်ကျိုးစားအထောက်နှံလွဲကြလျက်လွယ်ကူသောအကျင့်လျမြန်သောအတိညာဖြင့်မျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တရီအံပန္တိဒိတရဏနာတဟပိသတိလံသမာလိယာမိအရှင်ဘယဘယလပိရောတိဘယလေယတံဃာကုကွေယတရဏကုံတုံပါနိတကောမဟာဘာတာကျင့်ဝတ်တိလကိုကျင့်သုံးသောတိပါဤဖရာသူဤအတ္တယသမညာနိစ္စတာသတ္တရှောင်မမိသူမပေရာသူဥစ္စာခူရာရှောင်မမိကာမကုံမွဲကျင့်ဖို့လွယ်ရဲ့ရဲ့ရှောင်းပါမိမဟုတ်မန္တာလေပတ္တာလိနာရှောင်းပါမိအယတိဇသောစရမုဒရှောင်းပါမိမဘသစ္စာလေးပါသစ္စာလေးအတော်ချုပ်ပြုလို့မေတ္တာလေးအတော်ချုပ်လွှမ်းခြုံပေးကြမယ်ဗျာလိုက်ဆိုရမယ်ဗျာဖရာတရားတန်ခါအဖြစ်ရရနာမြတ်သုံးပါတိသန္တာမြတ်သုံးပါတိလောက၌လောက၌အမြင့်ဆုံးပါအမြင့်ဆုံးပါရနာသုံးပါအထက်၌ရနာသုံးပါအထက်၌ဘယ်ရာမှမရှိပါဘယ်ရာမှမရှိပါဖရာတရားတန်ခါတရားတန်ခါရနာမြတ်သုံးပါတိသန္တာမြတ်သုံးပါတိလောက၌လောက၌အမြတ်ဆုံးပါအမြတ်ဆုံးပါရဏသုံးပါးနှင့်နိုင်ရှင်စေရဒူသောအရာလောက၌ဘယ်အရာမှမရှိပါဘယ်အရာမှမရှိပါဘယ်အရာတရားတန်ခါရဏမြတ်သုံးပါးတည်ရဏမြတ်သုံးပါးတည်လောက၌ရဏအစစ်တွေပါရဏမြတ်သုံးပါးတည်အဆိုးမန္တမြအနိုင်ရဖို့လောက၌ပေါ်ပေါက်လာခဲ့တာပါ
ရဏမြတ်သောမသည်အကောင်းမှန်သမျှအပိုင်ရဖို့လောက၌ပေါ်ပေါက်လာခဲ့တာပါဘုရားရှင်၏အတ္တကိုမိတုမသေအောင်မတတ်နိုင်ပါအချင်းကြမှာတဘာဝအပြင်ငိမ့်တော်မူရတာပါဘုရားရှင်၏အတ္တကိုမိတုမအန္တရာယ်မပြုနိုင်ပါဘုရားရှင်၏သဗ္ဗညုတဉာဏ်တော်ကိုမိတုမအန္တရာယ်မပြုနိုင်ပါဘုရားရှင်အားလူဒန်းထာတိပစ္စည်းလေးပါးကိုမိတုမြအန္တရာယ်မပြုနိုင်ပါဘုရားရှင်၏လက္ခဏာတော်ကြီးငယ်ရောင်6တွယ်ကိုမိတုမြအန္တရာယ်မပြုနိုင်ပါဤအမှန်စကားကြောင့်ငါတို့အားနောင်ရှက်တသောအဖြတ်အန္တရာယ်လောကကင်းပါစေသတည်းဤစကားမှန်ကြောင့်မာရုအာနောင်ရှက်တသောအတ္တအန္တရာယ်လောကကင်းပါစေသတည်းဤစကားမှန်ကြောင့်ဘေးရန်ကြောင့်ကြဒုက္ခကင်းပါစေသတည်းအေမြချမ်းသာကျမ်းမာရပါစေသတည်းဤစကားမှန်ကြောင့်နိုင်ငံကိုနှောင့်ယှက်တတ်သောအဖြတ်အန္တရာယ်အမြန်ကင်းပါစေသတည်းဤစကားမှန်ကြောင့်နိုင်ငံကိုနှောင့်ယှက်တတ်သောအတ္တအန္တရာယ်အမြန်ကင်းပါစေသတည်းဤကြောင်းအတွင်းဤကြောင်းဝင်းအတွင်းဤလမ်းအတွင်းဤရက်ွက်အတွင်းဤမြို့နယ်အတွင်းဤမြို့လေးအတွင်းဤမြို့ကြီးအတွင်းဤနိုင်ငံအတွင်းရောက်ရှိနေကြတော့မိသားစုများနေတကွာယဟန်ရှင်လူနမေနကောင်းနအပေါင်းတို့နေတကွာသတ္တဝါအလုံးတို့သည်ဒေယံခတိကိဉ္စရပါစေကြောင့်ချခတိကိဉ္စရပါစေစင်ရဲ့ခတဲ့ကိဉ္စင်ကြပါစေယောဂခတဲ့ကိဉ္စင်ကြပါစေကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေနှလုံးစိတ်ဝမ်းရွှင်ကြည်လန်း၍ဧချမ်းကြပါစေဝေယျရှိနောထအောင်မကျွင်းခပင်များစွာသတ္တဝါမေတ္တာပြန်၍ဤပါစေဤဓမ္မေပုံညာနိဗ္ဗာန်တပိစယောဟောတုဣတရနေနတဟပင်စဒိလန္ဒလူကံကတဝဓမ္မအဘမရေနတံပါလိတာခိုင်းရစမချခင်တရားလေးလိုရင်အာယုံပြုနာယူကြမယ်ဗျာဒီ1383ခုနှစ်နေ့ဦးတကုလပြည်ကျော်5ရက်ခရစ်နှစ်2021ခုနှစ်မေလ1ရက်နာနေခန့်အချိန်မှာရောင်ကုန်မြို့ပန်းနန္ဒဝန်လမ်းမဟာဝိတ္တတယုံကြောင်းတိုက်အတွင်း၌ဂျပန်နိုင်ငံရောက်ရှိနေကြတဲ့ဦးမြတ်တီဟာဒေါ်ဝါဝဝင်းသာမောင်ကျော်ဆုဆန်မိသားစုတို့ကသာမောင်ကျော်ဆုကျော်ဆုဆန်ရဲ့22နှစ်ပြည့်22နှစ်မြောက်မွေးနေ့မင်္ဂလာအကြောင်းပြုပြီး
အဖို့ဖွားများရောဆွေမျိုးတွေရောအလုံးဥဆောင်ပြီးတော့မဖေရမှုရှိတဲ့သံဃာတော်အရှင်မြတ်တို့အားမောင်မြတ်တော်ဆောင်ခဲ့ဘွယ်ဘောဆင်းမြတ်ဆက်ကလူတန်းချင်းသံဃာတော်အရှင်မြတ်တို့အားမောင်မြတ်တော်တည်တည်ခဲ့ဘွယ်ဘောဆောင်ဘောဆင်းမြတ်အဆုံးဆက်ကလူတန်းချင်းကျောင်းလက်သံဃာဆင်မြတ်များအားသံဃာကုန်အယုံပြုရေ ကျောင်းဆောက်ရကျောင်းအလူလူတန်းချင်းသံဃာကုန်းအယုံပြုရဲ့ကျမကြီးတွေ့စီပရိသေမြပညာကြီးပရိသေမြစိုက်ထူလူတန်းချင်းပစ္စည်းလေးပါနဝကမ္မအဓမ္မဒါနဓမ္မပူဇာမြတ်လူတန်းချင်းစသည်ဖြင့်ကောင်းမှုတရားကြိုးစားပြုလို့အထောက်ကြတဲ့အခါမှာဆွေမျိုးငါးယောက်ရံမကြောက်ဆိုတဲ့တရားလေး လောရလေအာယုံပြုကြမယ်ဗျဆွေမျိုးငါးယောက်ရံမကြောက်တယ်ဒေတာနာဆွေမျိုးတယောက်နေသရဏကုံဆွေမျိုးတယောက်သုံးငါးပါးတိလဆွေမျိုးတယောက်လေမေတ္တာဆွေမျိုးတယောက်မေတ္တာစရသမာဓိဆွေမျိုးတယောက်ပေါ့ဗျငါကနာရှိဉာဏ်နဲ့မြအောင်ကြီးကျယ်သုံးသပ်ဆုံးပြနိုင်တဲ့ ပညာခေါ်တဲ့ဝိပဿနာဆွေမျိုးတယောက်နေတံဗုဒ္ဓပါဠိနဲ့အားလုံးဟာသူဆွေမျိုးငါးယောက်နဲ့တရားတဏိနေစဉ်အကျွမ်းတော်ဝင်ရှိကြရမယ်ဗျလောကတချို့လူတွေပြောကြသလိုကုသလောက်ကြအောင်လေအာသီဘုရားလုပ်တရားလဲရှုပ်လို့ဘာလေးနဲ့ရှုပ်ကြတော့ဗျလူဘောစီပွားရေးနဲ့လူငွေရေးနဲ့ စာဝင်နေရတဲ့မိသားစုကိစ္စတာဝန်နေလုံးလဲချလဲလဲလို့ကုသလဘောချင်းမရသေးဘူးတရားကအဖို့မလို့တိဖို့လို့တိလေသူဖိတ်ခေါ်တန်လေးရှင်းရှင်းလေးရဗျအားလည်းမေးဘူးဗျာသူကကို့အလို့ပေါ်မှာခင်ဗျဘယ်လိုနားလဲပါစလဲခင်ဗျခင်ဗျစီပွားရေးလောက်တော့စီပွားရေးအပေါ်မှာဘယ်လိုနားလဲပါစလဲခင်ဗျ စီပွားရေးဟာကိုယ်ကိုယ်တာဝန်ယူမဲ့ကုသိုလ်တရားတွေပြည့်စုံကိုယ်ကိုယ်ပေးနိုင်တယ်ဆိုတာလေးကိုတင်နားလည်ပါရလားခင်ဗျာစာကြည့်မယ်ပါရဟန်လောလောဆန္ဒနဲ့တွေ့တဲ့ပုဂ္ဂိုလ်တွေဆွေမျိုးအစ်စ်ငါးယောက်ပါဗျလောကပြောကြတဲ့ဆွေမျိုးတွေကသွေးသားတော်တဲ့ဆွေမျိုးတွေကသူကဧသည်တွေပါဗျသူကဧသည်တွေဗျချင်းတန်ပြန်ရမှာလေသူကချင်းတန်ပြန်ရမှာချင်းတန်သူလန့်ကိုလန့်လန့်ခွဲကြမှာ အမြဲတမ်းနိဗ္ဗာန်ရောက်တည်တည်ဘယ်တော့မှပြန်မသွားတော့တဲ့တတ္တိအနေနဲ့ကိုယ်စီမှာအမြဲတမ်းရှိနေမယ်ဆွေမျိုးငါးယောက်အဲ့ဒါကနေလဲနေတာအရာယူရမှာပါဗျဆွေမျိုးနဲ့တွေ့နေလေးကဓမ္မန္တရဏံဂိသာမိဒါပဲဗျဓမ္မန္တရဏံဂိသာမိ မြန်မာပြန်တော့တရားကိုအားကိုးရလို့အတိအမှတ်ပြုပါလေစိတ်ကပ်ပါလေပေါ့ဗျာတရားကိုအားကိုးရလို့အတိအမှတ်ပြုပါလေစိတ်ကပ်ပါလေတရားဆိုတာကသာသနာကိုပြပါလေသာသနာလိုလဲခေါ်ပါလေတရားလိုလဲခေါ်ပါလေဓမ္မဆိုတာမြန်မာပြန်တော့တရား ဖျားရှင်ရဲ့တိကျပြသတဲ့အဆုံးအမစကားဖြစ်တဲ့ကြောင့်သာသနာလို့လည်းခေါ်ပါတယ်အဆုံးမလို့ကျင့်သူတွေအကောင်းလို့ကျင့်သူတွေမလွတ်တမ်းအမြဲတမ်းဆောင်ထားထက်တဲ့အဆောင်ကောင်းဖြစ်တဲ့ကြောင့်ဓမ္မတရားလို့လည်းခေါ်ပါတယ်ကိုယ်ကိုလိုက်နာကျင့်သုံးဖြစ်ကျင့်သူကိုသစ္စာရှိရှိနဲ့အစောကင်အောင်အကောင်းပြေဆုံးအောင်အရာရာအောင်မြအောင် ဆောင်ပေးနိုင်တဲ့အဆောင်သဘောကြောင့်ဓမ္မလို့လည်းခေါ်ပါတယ်ဗျ။သူကမူတုံးချက်ရှိပါတယ်။လမ်းညွန်ရဲ့လမ်းကြောင်းရဲ့ပန်းတန်ရဲ့လို့မူတုံးချက်ရှိပါတယ်။သာသနာတုံးရဆိုအဲ့လာခေါ်လာပါပဲ။သာသနာတုံးရသာသနာတုံးရဆိုလည်းလမ်းညွန်သာသနာလမ်းကြောင်းသာသနာပန်းတန်သာသနာဆာလို့ခေါ်တော့ဆာလို့ပြောတော့ ပရိယတ္တိသာသနာပฏิပတ္တိသာသနာပฏิဝေရသာသနာ
ဝရမသုံးချလို့ပြောင်းစကားနဲ့ပြောလိုက်တော့လမ်းညွန်လမ်းကျောင်းပန်းတိုင်ဆွေမျိုးနဲ့တွေ့ချင်အဲ့လမ်းတိုင်လိုက်တယ်အဲ့လမ်းလိုက်မှာလမ်းရင်တွေ့တယ်ဆွေမျိုးအရင်အချောင်း၅ရောက်ဘယ်တော့မှမခွဲရမယ်ဆွေမျိုးအရင်အချောင်း၅ရောက်အမြဲတမ်းတွေ့နေမယ်လမ်းညွန်ကတိ သတိနဲ့ပညာအမြဲရှိကဥဆောင်အဖြစ်ထားပရိယတ်သာသနာထဲမှာအလွန်ကျယ်ဝန်းတဲ့ပရိယတ်သာသနာထဲမှာအချုပ်တရားလေးနှုတ်လိုက်တော့နှစ်ပါးပြဲကောင်းဆောင်တရားလေးနှစ်ပါးသတိရဲ့ပညာရဲ့မိမိတို့ဘာကဖွာလာကြရပါလာကြတဲ့အခက်အခဲကြီးနှစ်ခုရှိတယ်လေဗျဒုက္ခကိလေသာဆင်းရဲခြင်းနဲ့ပူလောင်ခြင်းဆိုတဲ့ ဒုက္ခနဲ့ကိလေသာဘာသာကလေးလေးငိုခဲ့ရတာအဲ့ဒီနှစ်ခုကြောင့်ပဲဗျတက်ကြည့်လာတော့အခက်အခဲကြုံရတယ်သူတို့နှစ်ခုအဓိကပဲဗျသူတို့နှစ်ခုကြောင့်ခက်ခဲကြုံတယ်ဗျသူတို့ပေါ်မှာအနိုင်လွှမ်းမောနေတယ်ဓမ္မအားကောင်းတဲ့ပုဂ္ဂိုလ်တွေအခက်အခဲတွေလွယ်တယ်ဗျအခက်အခဲအကြက်လက်တွေလွယ်တယ်ဗျအကြက်လက်တွေချောင်းတယ်ဗျချောင်းချစ်တယ်ဗျ ไอ้ทุกข์เนี่ยกิเลสมาตริยะกิเลสตาโหนายเลยเนี่ยฮันดาเลยเผชาเลยชุบว่าเลยนิตรงเมียวเนี่ยอนายุนามาเลยเนี่ยตริจังยาเลยปัญญาก็ทุกข์อปอมาอลอนอ้อษาญ้อมมาเลยเนี่ยทุกข์ก็ปัญญาเนี่ยตะเบ็ดผิดอ๋อตุลุบไปเลยเนี่ยทุกข์ก็ปัญญาเนี่ยตะเบ็ดผิดไปเลยมาซ้อยบ่อย่าตัว လိမ္မာသွားတော့အာကျွန်တော်တို့နှိမ့်ဆက်ပေါ်လာတာမဟုတ်ပါဘူးခင်ဗျာကုညီဖို့ပါတွန်းအပ်ပြီးကုညီမယ်လေဘောကမှာတိဖို့အရေးကြီးဆုံးအနေစာဒုက္ခနဲ့တာတဘောကျွန်တော်ပြပေးမယ်ခင်ဗျာလေတွားပညာအောက်ရောက်သွားရင်ပညာရဲ့တပည့်ဖြစ်သွားတယ်ပညာရဲ့တပည့်ဖြစ်တော့ဒုက္ခလိမ္မာလေးတွေပေါ့ဘောတော့လဲဝေခပေးမယ်နာတော့လဲနာခပေးမယ် ဒုက္ခလေဒုက္ခလေရသွားအဲတော့ပညာကဒုက္ခအပေါ်မှာဩဇာညောင်းပါတယ်ဗျပညာကလိလတိမှုထားတဲ့ပညာပြောတာမဟုတ်ပါဘူးဗျပြီးကတော့မောရနှစ်ချုပ်ရတဲ့ပညာဝိပဿနာအထိအရှင်းမြင်တဲ့ပညာပြောတာပါကံအရှိကိုမြအောင်ကျင့်နိုင်တဲ့ပညာကုသိုလ်အကုသိုလ်ကံမြအောင်ကျင့်နိုင်တဲ့ပညာ ခန္ဓာအရှိမြအောင်ကျင့်နိုင်တဲ့ပညာအဲ့ဒီပညာဒုက္ခအပေါ်မှာဥစ္စာညောင်းနေရလမ်းကြောင်းတရားကပฏิပတ်တိဆိုတဲ့အကျင့်တရားသူကတရားလေးပေါင်းလိုက်တော့မိခင်ရှိပါ့ကိုချုံတာတဲ့သီလရဲ့သမာဓိရဲ့ပညာခေါ်တဲ့ဝိပဿနာရဲ့သုံးခုပါရဲ့ဒုက္ခသုံးပါးလို့ခေါ်ပါတယ်လူရှင်ယဟန်အားလို့အမြဲတမ်းမျက်မြန်လုံလုံးနဲ့ လိုက်လာကျင့်သုံးနေရတဲ့သုံးပါးပါဗျမိခင်ရှိပါ့ကိုခြုံထားတာပါတိလကမိခင်သုံးပါးပေါင်းထားတာသမာဓိကလည်းမိခင်သုံးပါးပေါင်းထားတာပညာကမိခင်နှစ်ပါးကိုပေါင်းထားတာရှိပါ့ကိုသုံးပါးပြည့်အောင်ပေါင်းထားတာပါတိလသမာဓိပညာတိလကကိုနှုတ်ရဲ့စီကံဗျသမာဓိကစိတ်ရဲ့စီကံဗျပညာက ပညာခေါ်တဲ့ဝိပဿနာကအတိရဲ့စီကံပြစီကံသုံးချက်အတိုင်းလောက်ကန်ဆောင်ရွက်နေကြတာကိုဓမ္မစာလည်းကုသိုလ်လောက်ပဲမေချက်လည်းကုသိုလ်လောက်ပဲအယောင်အဝယ်လောက်လည်းကုသိုလ်လောက်ပဲဇာဝယ်နည်းဘာလို့လို့ကုသိုလ်လောက်ပဲကုသိုလ်ဘောင်းမဝင်နိုင်ရှိတော့ဘူးအခုလုံးကုသိုလ်ကြီးပဲတခါတော့မှစီကံသုံးချက်အတိုင်းဆောင်ရွက်နေတာ အဲ့တော့ကုသိုလ်လုပ်တယ်လို့ပြောတယ်အဘမလို့တိဖို့လို့လည်းသူကဖိတ်ခေါ်တာပါအဘမတောင်းပါဘူးဗျာအတိတောင်းတာပါအတင်းသူတော်ကောင်းလည်းလက်ထဲရောက်နေတဲ့အရာအားလုံးဟာကုသိုလ်ရဲ့ကုံချမ်းလေးပါခင်ဗျာကုသိုလ်ရဲ့ကုံချမ်းလေးပါတေချာလည်းညာလည်းဖွင့်ကြည့်ပါဆိုပြီးတော့ဒါအတိကိုတောင်းတာပါဗျာအဲ့တော့တိလကကိုနှုတ်စီကံသမာဓိရစိတ်စီကံပညာခေါ်တဲ့ဝိပဿနာကအတိရစီကံ
kutol lokte. Pedu bebe dana pshitale, hejala. Sikanto jayan tare kajalo. Pera eri tila dmari benyaga. Daku di do doka topau. Doka ga tachan di topau beshile. Tadana mishita tampi mamishi topau. Tadana mishita tampi jalo. Sini barwa tabua koncha. ကောကတတိရပါလေဆေးစင်းရပါတော့ကွာအစိတ်တော့ကောကတတိရပါလေထွက်ပေါ်မှာမရှိတော့ထွက်ပေါ်မှာမရှိတော့ဒုက္ခကိလေသာထဲအပတ်အပတ်ပုံနှစ်ပုံထဲပြောင်းဝင်လာပေါ်ရမြတ်မပြမသာသနာရှိတယ်ဗျဘုဒ္ဓသာသနာရှိတဲ့တန်ပြရထွက်ပေါ်ရှိတယ်ဗျညစ်ကြလို့တဲ့စာဝင်နေရထွက်ပေါ်ကလုံယုံနေရဗျတခုဒီသောဒုက္ခထွက်ပေါ်တခုတီတော့ကိလေသာထွက်ပေါက်တခုတီတော့နိဗ္ဗာန်သွားတယ်လားနိဗ္ဗာန်သွားလိုက်ဒီတလန်းနဲ့ပဲရှိတယ်ဗျတခုတီတော့နိဗ္ဗာန်သွားတယ်လားတခုတီတော့ညီအချမ်းတာမှုအစေအမှာဝရယူတယ်လားငါခွဲစင်ကြလာတယ်ငါစစ်စင်စစ်ချမ်းသာခြင်းလက်ထားဟာဒီလမ်းပဲရှိစစ်ချမ်းသာခြင်းလက်စစ်အချမ်းခြင်းဒီလမ်းပဲရှိတယ်တခုတီတော့ကုတ္တူယူတယ်လားဒီကုတ္တူကကုနာဆွေမျိုးလို့ခေါ်နေတာပါဗျာ ကုသိုလ်လောက်ချင်လေဒီတလန်းနဲ့ပဲရှိတယ်ဗျတခုဒီတော့ကုသိုလ်ယူတယ်လမ်းအော်သာသနာရှိတဲ့မြန်မာပြည်လူဖြစ်ရလားငါတို့များအရတော်လိုက်တာအရတော်လိုက်တာလို့ကျုံးဝမိပါပါဗျာသာသနာရှိတဲ့လူသာသနာရှိတဲ့နေရာပါဗျတတိယကပန်းတိုင်ဆိုတာကဥတ္တချက်တရားမက်ဖို့နိဗ္ဗာန်တရားဒုက္ခအလုံးလွတ်တဲ့ နိဗ္ဗာန်ကိလေသာအလုံးငြိမ်းတဲ့မေဖို့အဲတော့လမ်းညာကသတိပညာလမ်းကြောင်းကသီလသမာဓိပညာပန်းတန်ကမေဖို့နိဗ္ဗာန်သူတို့ကအကုန်လုံးကလုံးဟာအဆုံးကလုံးဟာအဖုံးပဲညီပါလေဗျဒုက္ခကိလေသာနိုင်ဖို့ကြည်ပါဗျ ထပ်ပေါက်ရှိတာဝေယျဒုက္ခကိလေသာနိုင်ဖို့ကြည်ပါဗျကိုယ်လိုကိုယ်တို့လောက်တာလေဒုက္ခကိလေသာနိုင်ဖို့ပဲလောက်နေကြတာဗျသတိနည်းပညာကုညာပြောသလိုတတိယကိလေသာဝန်နိုင်တယ်ပညာဒုက္ခအပေါ်ဩဇာညောင်းတယ်ဒုက္ခနိုင်တယ်သိက္ခာသုံးပါးမှာတိလကဒုက္ခအကြီးစားတွေကိုအနိုင်ယူတယ်ဗျကိလေသာအကျဉ်းစားတွေကိုဖယ်ရှားတယ်ဗျဒုက္ခအကြီးစားတွေကိုအနိုင်ယူတယ်ဗျ သမားရိယကိလေသာအလတ်စားတွေကိုဖယ်တယ်ဗျဒုက္ခအလတ်စားတွေကိုအနိုင်ယူတယ်ဗျပညာခေါ်တဲ့ဝိပဿနာကကိလေသာအနုစားတွေကိုဖယ်တယ်ဗျမျိုးမပြုတ်လို့အမြဲတွဲနေတဲ့ကိလေသာအနုစားတွေကိုသူဖယ်တယ်ဗျအမြဲပါဖြတ်ပြီးတော့ဖယ်တယ်ဗျသံသယာဝေဆင်းရဲကိုဝမျက်ပြအောင်လဲစံဆောင်ပေးတယ်ဗျဒုလက်ဒုက္ခကိလေသာနိုင်တဲ့အလောက်ပဲဗျ နောက်ကမေဖို့နိဗ္ဗာန်ပြောမနေတော့နိဗ္ဗာန်ကဒုက္ခလွတ်တဲ့တရားအဲဒီမှာရှိကတတိပညာဥဆောင်တာကစကားလေးနဲ့ပြောလိုက်တော့လူရဲ့ရာဓာချက်ကိုတတ်မှတ်ပေးတာဒုက္ခနေရမယ်ကိလေသာနေရမယ်ဆိုကုသိုလ်ပေါ့ဗျာတတိပညာဥဆောင်မနေရထားတာကုသိုလ်လို့ခေါ်တာပေါ့ဗျာ အဲတတိပညာဥဆောင်တာလူရဲ့ရာဓာချက်ကိုတတ်မှတ်ပေးပါတယ်လူရာဓာချက်ကတခုတည်းပါကုသိုလ်ရာရည်တည်လူရဲ့ရာဓာချက်ပါကုသိုလ်ရာရည်ပါပဲလာလာကုသိုလ်ပါရမီပါပဲရာရာကုသိုလ်ပြရမီဒါပဲဆိုတာဇာဝနေရတဲ့ကုသိုလ်ပါရမီစီဝါရည်တဲ့ကုသိုလ်ပါရမီလူမှုရည်တဲ့ကုသိုလ်ပါရမီ ဩရဏရတဲ့မှာကုသပါရမီပဲကုသလို့လို့ကုသအစေရရမီကုသရာရည်တည်လို့ဘွားရလေကရာတာချက်ပါဗျကိုအကုန်တောင်းဝယ်ယူမှာသူပဲရှိတာဟုတ်ဗျစီပါရည်လောက်ပါအဲ့ဒီမှာကုသပါအောင်လောက်ပါစာဝန်ကြီးလုံးမြတ်လောက်ပါမအားဘူးလို့မပြောနဲ့ကုသပါအောင်လောက်ပါအရာအဝယ်လောက်ပါကုသပါအောင်လောက်ပါအကြီးကအရေးကြီးတာကုသပါဟုတ်ပါပဲ ဩရှင်တံဩလိမ့်မယ်ကုသိုလ်ရအောင်ယူပါဥက္ခတောင်းပါ
ကျောင်းပေါ်ပြန်လာလိမ့်မယ်အမငယ်ပါနဲ့လူရင်နာခတော့မှာဘဝအနေကုသိုလ်စိတ်တွေရအောင်ယူပါဝိညာဉ်လည်းကုသိုလ်ပါရမယ်ပေါ့ဗျာလူတရားသိခါဆုံးမှာလမ်းခင်တာကကုသိုလ်အစစ်ကိုဖော်ထုတ်တာပါဗျာကုသိုလ်အစစ်ကိုဖော်ထုတ်တာဗျာကုသိုလ်အတုမလုံးနဲ့တော့အစစ်ပဲလို့ပက္ကသနာတွေနဲ့ရှောက်ပြီးတော့ မဖြုံးနေတော့ကုသိုလ်အစစ်ပဲလို့ကုသိုလ်အစစ်လို့ဖော်ပြတော့ပါဗျာနောက်ကမေဖို့နေပါဥဒ္ဒေရှိပန်းနံထားတာကကုသိုလ်ကောင်းဖို့အတီးပြုပေးတာပါဗျာကုသိုလ်ကောင်းမှုအတီးပြုပေးတာဒီမဆုံးချက်နဲ့သွားနေအများကကုသိုလ်ရနေမှာပါဗျာမိသားစုဒီလိုမဲဆရာတော်မဲဆိုရင်ထမင်းဝိုင်းပြင်ပြီးဆိုရင်ကဲထမင်းဆရာတော်မဲထမင်းဆရာတော်မဲအတီလာလေးတော့ တရဏဂုံလေးလက်ပါမှာတော့အဲတားလေးတော့သမီးလေးတို့တရဏဂုံစောက်တည်ပါအောင်ကွယ်။ရပါသားဒီမလားကွယ်။ရလာချေလောက်ထားရလာချေလောက်ထား။ကုသိုလ်ရမှာစားရမယ်ဆိုလိုတာတော့ကုသိုလ်ရအောင်စားရမယ်။တမေစာတာအကုန်စင်းပြမစားရဘူး။အရာစင်းပြစားရမယ်။တားလေးတရဏဂုံစောက်တည်လောက်အောင်ကွယ်။သမီးလေးတရဏဂုံစောက်တည်လောက်အောင်ကွယ်။တရဏဂုံတည်သွားရင်သောတပန်ဖြစ်အောင်အထုတ်တဲ့အဆင့်မြတ်လူခံတဲ့ပါလာလေးကွယ်။ ဒီအဆက်ရောက်သွားရင်ပြေးတယ်ကြွေးတယ်မိပါတွေမှာအစာအတင်းချေကျိုးပေးတယ်ဆိုတာလည်းကွယ်ရေလို့မရနိုင်ဘူးကွယ်ကျိုးပေးကမေဖို့နေပါရောက်ဒုက္ခတွေလွတ်တည်တည်ကိလေသာတွေငြင်းတည်တည်တိတ်ကျွေးကျိုးပြီးကြည်ကြရတယ်ကွယ်သောသမီးတည်တည်လေးတွေကိုရဏသုံးပါးအားနဲ့မြင့်မြတ်ကြည်ကြရတဲ့လူခံကြီးတွေဖြစ်အောင်လုံနိုင်တယ်မြန်မာကိုဗျာသာသနာရှိတဲ့မြန်မာလေးတိပြင်းနိုင်ငံလေးမှာမရပါဘူးဗျာတရား သောတနာရှိတဲ့တံပြီမှာသတိတိတိတမိတိတိလေးတိတဲ့ပြီးဆိုကျွန်တော်တို့ကစောက်တည်ပါအောင်ကွယ်ရပါသားဒီမလားကွယ်ဒီလိုပုဂ္ဂိုလ်မျိုးလူရရင်အစအတင်ချေတယ်ကွယ်သောတပံပြီးအောင်အထုတ်တဲ့အဆင့်မြတ်လူခံတဲ့လူခံတဲ့ပါသွားတော့တာလေကွယ်ပေးရလူရတဲ့ဖြေတော့အမေတို့မှာလဲကုသိုလ်တွေအများကြီးရအကောင်းကျိုးတွေအများကြီးရပေါ့ကွာ တော်တော်သမီးတို့ကလည်းဖုံးတယ်တက်ကန်တယ်တက်ညာတယ်ထက်ပေါ့ကွာအလုံးကောင်းလာကွာတရဏဂုံစောက်တည်ခိုင်းတယ်နောက်ပိုင်းကျတော့ကတိလာလေးပါစောက်တည်ပါအောင်ကွာကုသိုလ်ရလာခြင်းနဲ့မစားကြပါလေဗျာကတိကသူမဖြစ်ရင်လူကြီးတွေကလည်းစားကြရမယ်နော်ပြီးတော့မိသားစုအလှူပွဲကြီးလို့သတ်မှတ်ပါနော်အလုံးအမြင့်မြတ်တဲ့လူခံတွေဖြစ်အောင်လုပ်ထားပါတယ် အလူပဲကြီးလို့သတ်မှတ်ပါနော်စေနာသုံးနာတက်တံပြဆန်းပြီးတော့ဝေမျှဝန္တာကြီးပါပေးပါစားပါသတ်ပါပြီးတော့ကိုယ်ကိုယ်ရင်စားတော့ဒီလပ်ဖြည့်ရင်စားပါတမာတိဖြည့်ရင်စားပါဝိပဿနာဖြည့်ကျင်ရင်လည်းစားပါကလာခင်တာလာဝေယ်ဒီလပ်ဖြည့်ဖို့အာယူလည်းနည်းနည်းလည်းစားပါတမာတိဖြည့်ဖို့အာယူလည်းနည်းနည်းလည်းစားပါ တိတက်တဲ့အသေးစိတ်နဲ့တိစရာစားတော့ဆရာလေးတွေကုန်းကုန်းပြောင်းပြောင်းသွားတာအဲ့ဒါအနစ်စာကွယ်နေစာရှုအချင်းမင်းမကြွေးတဲ့ဘိုက်တွေစားစားတယ်အဲ့ဒါဒုက္ခကွယ်ခန္ဓာကြီးကဒုက္ခဒီခန္ဓာကြီးကြွေးတဲ့ကိုယ်သဘောတန်ကြွေးလို့မရဘူးခန္ဓာနောက်လိုက်ကြွေးနေရတာကွာဖြစ်နေတဲ့နေ့တစ်ချက်ပဲကြွေးနေတာပေါ့လုတောင်းနေများလွန်းတော့တော်လက်မခံဘူးနှစ်ထပ်ဒါကြောင့်သူ့နောက်လိုက်ကြွေးနေရတာနှစ
nan de ba de ka law jwe chin na bo kan la le ma kan bu natta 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 a ya upadana shi da le a ra ni ko do ya on sa ja taw ja ka sa ga ma pyo ja ni kwa su wi ka le su sa ja ka ni ko do ya on sa ja kwa mi da li de bo sa ja kwa ya shi le ji shu tong da yin ne sa ja kwa le sa lo pi da ro wan sa lai ta le Ya like taqua, ya like ta hey. Ella attributa ya. Ya like taqua, good attributa. Couldn't a good doya on such as a quest like a larger lokta. Dilo dilo saja ma pimen los, ella good to a sicko potota. Now a pita de cajero, gona da quaman biolole. Ya like taqua. A yen sight talia, a yen and lilia, yaran tongue na lo shida hair. Twenty away, mamma mea bu hair.
ရလာကြီးပီလီယံပေါင်းတန်းနေချီတွေ့လို့မမှီတော့ဘူးဟာနိဗ္ဗာန်မရောက်မှရှင်ဘဝတဲ့အချုပ်ပြလို့မကုန်နိုင်တော့ဘူးအများကြီးရှာသွားတယ်နေတဲ့ဓာမျိုးကြီးလည်းရနေတော့ကွာကိုတူရတော့အများကြီးကွာအဲ့လိုမတော့ခြင်းနဲ့စားတော့သမင်တခါစားပြီးတဲ့တပြုံပြုံတပြုံပြုံပေါ့ဗျာမတော့ခြင်းမပါတဲ့ခါကျအောင်းမယ်သမင်တထော်တော့ကုန်သားရတဲ့တောင်းလာလည်းမနေလာဘူးကုန်လာပဲဟာ ကုန်းစားစကလုံးလေးပြောလိုက်ရင်ပစ္စည်းတွေကကိုအခြေခံသွားကြပြီ။ငါနဲ့ဒီအိမ်မတန်ပါဘူးကွာဆိုပြီးတော့မှအခြေခံသွားကြပြီ။ရလိုက်တော့ကွာအရင်အနည်းလေးရရတဲ့တောင်းလာလေးရ။အတော့ပွားတွေကဘီလီယံပေါင်းသန်းနေရှိတယ်လို့မမင်းလည်းအများကြီးပါပဲလား။ရလိုက်တာလို့ပြောရင်ပစ္စည်းတွေကကိုဥတက်ကြလို့လည်းဗျာရှိခိုးကြလားလည်းဗျာ။ ယုတ်တည်ပြကြတာလေဗျတန်လကွာတန်လကွာတည်ရင်လားတိတန်လေအတော့ဘွားတွေကြီးပါကွာကိုနာမရှိဘူးဟဲ့အရာကြီးပဲသူကအကုန်စကားမပြောတော့ဘူးလေအရာပဲပြောတော့လားကိုနာမရှိရဘူးဒီအိမ်မှာအရာပဲရှိရမယ်ကုံသွားတဲ့ဥစ္စာအရင်နေ့စိုက်တယ်လို့သာပြောအတော့ဘွားထဲတာကုသူကအရာများလေပေါ့ဗျာရမူတုံးချက်နဲ့လောက်တော့ကုသူတိုးတာပေါ့ဗျာ အဲ့တော့ဒီကလုံးမလန်းခင်လိုက်ရင်တော့ကုသိုလ်အစ်ကိုဖော်ထုတ်တာလေ။အော်တိလလန်းခင်လိုက်တော့တိလကုသိုလ်ခုနငါးပါးတိလစားတယ်ကုသိုလ်လေ။ပေါ်လာပြီဗျ။ခါတရားရှိပါပေါ့။ရှင်းကြတော့ရှင်းတိလပေါ့။ရဟန်းကြတော့ရဟန်းတိလပေါ့။တိလလို့ပြောလဲသာသနာရှိတဲ့တန်းပြီမှာရဏသုံးပါးရှိတဲ့တန်းပြီဆိုတော့သရဏဂုံကရလာပြီဗျအလိုလျောက်ပေါ်လာပြီဗျ။ သရဏဂုံမထထဲတော့နှစ်ပါးအသမာဓိလေးဗျာမေတ္တာပို့လာလို့စူးစူးဆက်ဆက်တည်တည်ငြိမ်ငြိမ်းနဲ့စတော့နေထောင်လောက်ကံကြလာတော့သမာဓိလေးလမ်းကံလိုက်တော့လေစိတ်တည်ငြိမ်ရင်ကျေအေးချမ်းတဲ့သမာဓိပေါ်လာပါလေဗျာ။ဟောပညာလည်းခင်းလိုက်တော့ဝိပဿနာအတိပညာလေးလည်းပေါ်လာပါလေဗျာ။အဲစာဝင်လေးမပိနာလားအနေစားဟက်ကြာလာပါပြီကောစားခဲ့တာ တနေ့တစ်ထက်နေတောင်မရလို့နှစ်ထက်တောင်ကြွေးခဲ့ရတယ်ပြီးမှမပေးနိုင်ပါလားအရင်လက်အကြာကြီးစားခဲ့လာပြီခုလည်းစားရမယ်နောက်လက်ဆက်ကဆက်ကစားရအောင်မယ်မပေးနိုင်အဲ့ဒါအနေစာအနေစာအနေစာအချိန်မီမကြွေးတော့ပိုက်တယ်စားစားလာတာဒုက္ခဒုက္ခဒုက္ခဘယ်လောက်ပဲကြွေးကြွေးဦးချင်းအောင်ဦးတာပဲမဟုတ်လားနာကျင်တာနာတာပဲမဟုတ်လားအော်နာတာနာတာနာတာ အဲ့လိုပညာလေးခန့်လိုက်လို့ပညာပေါ်လာတယ်ဗျကုသိုလ်လေးမျိုးပေါ်လာပြီလေတိလရယ်သရဏဂုံရယ်တမာရီရယ်ပညာခေါ်တဲ့ဝိပဿနာရယ်လေးမျိုးရှင်မျိုးကငါးယောက်ရှိရမှာတယောက်လိုနေသေးတယ်ဒါနာတဲ့ဒါနာကမြန်မာလိုပေးတာဗျပါဠိလိုတော့ဒါနာလို့ခေါ်တယ်ဗျမြန်မာလိုပေးတာပါဠိလိုဒါနာ လူတွေကမပေးကြဘူးလားပေးလိုက်တာမှဘုံဘောလို့ဗျာအိမ်တိုင်းအိမ်တိုင်းမပေးတဲ့အိမ်လည်းတိမ်မလည်းမရှိပါဘူးဗျာပေးတာပါဖြစ်လို့ဒါနာပေါ်မလာရတာလေစိတ်စည်းကမ်းမရှိတာတဲ့ဗျာစိတ်တည်ငြိမ်ဖို့လိုတာစုဆိုင်ဖို့မလိုတာစေဝန်စားမလိုတာစေစည်းကစေဝန်စားမှုရှိရမယ်စိတ်တည်ငြိမ်ရမယ်ယဉ်ကျေးရမယ်အေးချမ်းရမယ် အမေရေးစားလေရော့ပြီးပြီစောက်ပြီးစောက်ပြီးတော့ဗျဒါငါလှူတာအတဏလောက်တာလို့စိတ်ထဲမှာပေါ်မလာကဲတာလို့တမီတော့ထွင်းစားရမယ်ကဲစားရရော့ပြီးတော့ဗျဟာလေလိုအပ်ထားတဲ့ဟိုကပေးတယ်ရပေးလို့လည်းမျိုးပေးနေကြတာပဲဌာနတော့မတည်လိုက်ဘူးဈေးဝယ်တယ်ဈေးသွားပြီးတော့ဒါတိယဘလောက်ကြပါလဲဟာတောင်းတောင်းကြပါတယ်ရော့ပေးထားခဲ့တာပဲ လူလည်းလေးပေးထားကြတယ်သတိသမารီကအားနဲ့တော့အပေးလွယ်တော့အယူကခတ်သွားတယ်ဗျာအလှူဆိုတော့အပေးလင်းနေတော့အယူလည်းလင်းနေရမှာဗျာအပေးစေဝန်စားတော့အယူစေဝန်စားရမှာဗျာအပေးလည်းစေဝန်စားမှာအယူလည်းစေဝန်စားရမှာသာလီကိုကြွေးတာပဲဟဲ့သမီးလေးကိုကြွေးတာပဲဟဲ့လို့လည်းအမှတ်တမဲမလုပ်ရဘူးစိတ်စီကံလေးရ မေတ္တာလေးနဲ့တည်တည်ချာချာလေးစိတ်ပါဝန်စားစွာနဲ့ကြွေးရပေးရမယ်လေ
Sima wero po kapila ti ti cha cha le dar ni wonti la le shi ya ta lo me ta le ron chong lo su su sa sa se ba wan za za lan na pa ne pyo pyo shin shin ji ji len len le da na phi yang pe ya ma le te cha pe da lo shin ya le da ti la ta ma ri pe nya ku tu pho thauk de tu khu ri do lan be ya lo ti la ne pho ba ti la ne la shin ba Tila soyan tamara nagong pala bi. Meta dhamali ni ala sema. Meta dhamali sisikani ni tende aung lupa. Ati sikam pide upadana tili di bate ba. Ala zakutore tuma ba veya. E ali miyai tuza me veya. Layao. Dana ga napayin si de veya. Atuen dana re. Apiyan dana re veya. A dwendana, sick tega porto yare, sirena bavia. Tata, metta, pinya, uside, sirena kaungli bavia. Liazoma usamarivia. Sadami chile dave. Kulodangalamia lule, diluve, di dime. Ete chile di dime. Diluve pion loama. Pion the dealer uchoa marble. The dealer usama marble. ပေါ်ရှိချိုလည်းမဖြစ်ရအောင်တန်ရောစင်ပေးလည်းမဖြစ်ရအောင်တဏှာစစ်စစ်ဖြစ်အောင်တတိယရှိရဥဆောင်ဖေးရမှာပေါ့ဆောင်အားရအောင်ယူပေးရမှာတရားတရားပါတယ်မေတ္တာတရားပါတယ်ပညာတရားပါတယ်သူတို့ဥဆောင်တဲ့စေတနာလေးပါတရားတရားကပါတော့စေကလေးကြီးလို့ စေကလေးကိုအကြီးလင်းလို့တန်ဆင်းလို့အမြင်လေးကိုရှင်းလို့မေတ္တာကပါတော့အေးမြရတယ်မြတ်လို့တယ်ကိုယ့်ပြည့်စုံကိုယူသူကိုသိမြတ်လို့တယ်ဘာလို့သူကြောင့်ကိုယ်မှာကုသိုလ်လည်းများကြီးတို့ရတယ်အေးမြရတယ်မြတ်လို့တယ်ပညာကတိကျတယ်ပြတ်သားတယ်အမြင်ရှင်းတယ်သူတို့သုံးခုဥဆောင်တဲ့စေရနာဆိုတော့ဒါအဆင်မြင်သွားတာပေါ့ဗျာ အဲ့ဒီစေတနာလေးအတွန်းတန်နာဗျာပြင်ဘက်ကပစ္စည်းဟာအပြင်တန်နာဗျာအကျိုးပေးတာကစေတနာကပေးတာပစ္စည်းဟာအကျိုးပေးတာတော့မဟုတ်ဘူးဒါပေမဲ့ပစ္စည်းဟာစေတနာတန်နာမြောက်အောင်သူကူညီတာဗျာပစ္စည်းမပါဘဲနဲ့အလှူမဖြစ်ပါဘူးဗျာအတွန်းဟာစေတနာမပါဘဲနဲ့ပေးအောင်သက်သက်လဲအလှူမဖြစ်ပါဘူးဗျာသူတို့ကပေါင်းရပါတယ်ဗျာ ရှိရတဲ့ဒီနေ့ပညာဆိုဥဆောင်တရားပေါင်းပေးပါတယ်ဗျာပြတော့မအဲ့ဒီစေရနာလေးကိုအတွန်းတန်နာလေးကိုသုံးချိန်ဖြစ်အောင်လုပ်ရတယ်ဗျာသုံးခါဝန်သာရတယ်ဗျာသုံးခါဝန်သာရတယ်မပေးခင်တကဝန်သာပါပလူခင်တကဝန်သာပါပေတုံပေးဆက်လူတုံးလူဆက်တကဝန်သာပါပေးပြီးသွားတဲ့ခါလူပြီးသွားတဲ့ခါတကဝန်သာပါ ဝန်သာရပါပြလို့ဝန်သာလာလေစကားနဲ့ပြောရင်တော့မပေးခင်ကာလပေါ့စီပြလိုက်ရင်ဓမ္မပေါ့စီစေစကားနဲ့ပြောလိုက်တာမလူခင်ကာလပေါ့စီလူလိုက်ရင်ဓမ္မပေါ့စီစေနှမျိုးရှိတာဟိုရဲ့ကာလပေါ့စီနဲ့ဓမ္မပေါ့စီတဲ့ကာလပေါ့စီကတော့လောကသမ္မတတဲ့ဆိုင်ရဲ့ဈေးနှုန်းပဲလေသူဈေးနှုန်းပဲ ยาดันโซยาดันท่องนั้นสุตองนั้นนะตาตุกาลปอกสีเวธรรมปอกสีอ่ะคุณน่ะไม่ต้องเจเลยเปียตริปัญญาอุสังบาสิกขาตองบาลังคินบาเมพรนิพพานอุเตเจปันไดทาบาเมพรนิพพานอุเตบากุตุอสิผิดมาบ่ล่ะไอ้จมอดีปุมาโหยะตัวติโมต้องเจเลยเปไล่ละธรรมปอกสีขอเลยเปีย ကာလပေါ်စီရရန်ထောင်းနှံပြဓမ္မပေါ်စီရကုဏပြောသလိုပေါ့ဘီလျံပေါင်းသန်းနေချီတွေ့လို့မလုံးမတွေ့လို့မမိနံလောက်အောင်စားအမြသွားပါလေ။အဲကြောင့်မလူခင်ကာလပေါ်စီလှူလိုက်ရန်ဓမ္မပေါ်စီအဲဒီကမိသားစုကျွေးရင်ပေးရင်လည်းမပေးခင်ကာလပေါ်စီပေးလိုက်ရန်ဓမ္မပေါ်စီမလူခင်မပေးခင်ငါအဲ့လောက်ကလေးပဲပေးမှာနော်လောက်ပဲပေးနိုင်တယ်။ ยามาพญาจีนอยามามายีตาธนาดาเอ็งอาจีนอวันตาไล่ตาวันตาไล่ตาเต็ดๆจ่อจาเปียวๆชวนๆจีๆเลเลเน
အမေဝန်သားလေးဗျလူတုံးပေးတုံးကြလို့လေငါလူနေတာပေးနေတာလေးကလောက်ကလေးရနော်ကာလာပေါ့စင်းနေမမများဘူးဟဲ့သာသနာတော်ကြီးကြရနော်ရမယ်ဌာနကြီးကကြီးကြလိုက်တာဟဲ့ဘယ်လိုမှတွက်လို့မမြင်လားဟောအများကြီးဝန်သားလိုက်တာဝန်သားလိုက်တာပြီးသွားပြန်တော့လေတခါဝန်သားပါဟောငါပေးလိုက်တာလှူလိုက်တာအဲ့လောက်ပဲရှိတာဟေး ရမကြီးအများကြီးပါပဲလားပဲခေါ်နေပါရောကျုပ်ဘယ်လိုမကုန်နိုင်ဘူးအများကြီးအများကြီးအများကြီးကိုလည်းကြောင့်မှလူလုပ်ပြီးတော့အိမ်ပြန်သွားတဲ့အခါငါကွာမနေ့ကကြောင်းသွားလူလုပ်လိုက်တာဝန်တားလိုက်တာဟာဝန်တားလိုက်တာပြန်တွေးတာတွေးလို့မဝနိုင်ဘူးကွာဝန်တားလုံးလို့အဲ့လိုတွေးလို့မဝနိုင်လားဝန်တားတယ်ဝန်တားခြင်းမျိုးကောင်မှဒါနဲ့စစ်စစ်လို့ခေါ်တာပါဗျာ ကုန်းတာကွာကုန်းတာကွာဆိုတာတော့ကိုကြောက်ပြီးတော့မှရှိတော့ပါဗျာရတာကွာရတာရတာအတူကြီးတွေရတာပါလားရတာကြီးဝန်သားတာပါဗျာအဲ့လိုသုံးကြီးဝန်သားရမယ်တဲ့ဗျာဘယ်တော့မှအခုနောက်ပြောတဲ့သရဏဂုံရဲ့သီလရဲ့မေတ္တာသမားရဲ့ဝိပဿနာလေးကိုပေါင်းထားလိုက်တော့ဆင်းမငါးယောက်စီသွားတယ်လေဗျာဒါနာသရဏဂုံ တိလသမารီဝိပဿနာပေးနိုင်ခဲ့တာပေးမှသာမှန်စွာဆွေမျိုးစစ်ဆွေမျိုးအစစ်တွေပြောသွားပြီးတော့တကယ်တရားကုသိုလ်ဆွေမျိုးအစစ်တွေဒါနာဆွေမျိုးတယောက်သရဏဂုံဆွေမျိုးတယောက်တိလဆွေမျိုးတယောက်မေတ္တာသမารီမေတ္တာစရသမารီဆွေမျိုးတယောက်ဝိပဿနာခေါ်တဲ့ပညာဆွေမျိုးတယောက် ကိုကျော်ဆောဆိုင်ရမွေးနေအကြောင်းပြုကုသိုလ်လုပ်နေတာလေဆွေမျိုးငါးယောက်အားဘောထုတ်နေကြတာပေးနိုင်ခဲ့တာပေးမှသာမှန်စွာဆွေမျိုးစစ်ဒုတိယခတ်တဲ့ကိစ္စပထမကပေးနိုင်ခဲ့တာပေးမှသာမှန်စွာဆွေမျိုးစစ်မိဘအရင်တောင်မပေးနိုင်တာသူကောင်းပေးနိုင်တယ်ဘာစားရမြားကြီးပေးဝဲလို့မရနိုင်တာသူကောင်းပေးနိုင်တယ်အမှန်ကြီးကြဲတဲ့အားတကူပဲဗျာ ကုသိုလ်ဆောင်အားတကူအရှင်ဟောပါဗျာတို့တော့အရှင်ဟောကြည့်တာဘာမှမရှိပါဘူးဗျာလူတရားခတ်တဲ့ကိစ္စလုတ်ပေးမှမုတ်ချဆွေမျိုးစေမိဘအရင်မဖြေရှင်းနိုင်တဲ့အခက်အခဲဘယ်သူအမိန့်နဲ့မှမဖြေရှင်းနိုင်တဲ့အခက်အခဲသူပြေလျောင်းကုန်ဖြေရှင်းနိုင်တယ်ဗျာပတ်စာအများကြီးပေးဖြေရှင်းလို့မရတဲ့အခက်အခဲသူကုန်ဖြေရှင်းနိုင်တယ်အဲ့လောက်ဆန်းတာဗျာ တရားကတိခံဖို့ရန်ခက်ခဲပြန်တိခံနာမဆွေမျိုးစေဆွေမျိုးစလာတိခံနိုင်ခဲ့တဲ့နေရာသဘောထားကြည့်တယ်ပေါ့ဗျာတရားအရာမှာတော့ခန္ဓာရဲ့ရှိခဲ့တဲ့နေရာမှာခန္ဓာရဲ့ရှိတယ်ပေါ့ဗျာငွေရမယ့်နေရာမှာငွေရောက်ပြုံးပြန်လဲရတယ်တင်းညင်နေရင်ကြက်တယ်ဘယ်လိုလောကရန်တွေးတွေ့တည်တည်ငြိမ်ငြိမ်ရဲ့ကြက်ကြက်ခန္ဓာရဲ့ရှိအောင်လုပ်တယ်ဗျာအဲကြောင့်ကုသိုလ်စွမ်းဆောင်ချက်သုံးမျိုး
Dima. Swim your head, Mount your Susan, jump you with a swim your Dima. Swim your eye up. Danaya, Taranagonia, Tilaya, Lamaria, we bought the Naya. Ain't that in Yadi Dadia? Listen, Japia, you got banka, sunk a yard, Daya. See where you lay yard, see young in lay yard, Sagasi and lay yard, Cassi and lay yard. The mappy barbola, good to what a pombol, oh, you damn, I will ya. May you let the Pokola go to the chalet, ah, I will ya. Look the other shop, Dave, yan, if you're not. Good to you let the Poker, the Bion Bion boy, ya. I got a gongs on yellow, a gongs on lip, and he would day on boy, ya. The young lady, another mouth, she took a mutia, Joseph, you look out of the other, another mabu, the other. Come good to consider Naludan Yaritana, come good to consider Nane. A year, the Gamma son, a mere year to his chump. The certain name of my name, and I yell, she let it. Tayarna, Mount Joseph, and Nitoqua. Umiati had to all when we touched to her. Along sweet and muley, pay and book at the low name, Javi Conjo Chantamia. She was to tap his own Javi Chanja, Mama Chanja, and Tada. I was the Aboa and he could do Zitri, Nizin Tuba, Joseph Nalwejali,
မြန်မာမိရာတာသနာနယ်မြေဆိုတော့ကုသိုလ်လုတ်ကွင်းကတိတ်ခေါင်းလာဗျာကုသိုလ်လုတ်ကွင်းတိတ်မြားတယ်ဗျာကုသိုလ်လုတ်ကွင်းတိတ်ကျယ်တယ်ဗျာကိုရင်တဲ့ရောက်တရားကြည့်ပါဗျာဒီအိမ်ထဲမှာငါကုသိုလ်မရနိုင်တဲ့နေရာဘယ်နေရာမှရှိလဲဘာလဲချက်တဲ့နေရာတိရှောက်ပုံထောက်လိုက်ကြည့်မိဖို့ကြောင့်ဒီလောက်ရှောက်လိုက်ကြည့်ကုသိုလ်မဖြစ်နေတာတနေရာမှမရှိပါဘူးဗျာကုသိုလ်လုတ်ကွင်းတအားကျ
อาภอมหลุติภอหลุเลยสรแล้วอธิปามะรู้ว่ากุตตมหลงละเห็นตัวคุณน่ะทุกข์กิเลสอโสริยะเตอนันอยู่เลยเปียสรู้เอาจิยောက်ทาเปียกุตตมะเห็นทุกข์กิเลสอแท้ก็ตัวยောက်อ่ะล่ะเปียอนันอยู่นั่นเลยเปียแล้วมองโจสสารเนี่ยตัวมีบามะยอเสือมุมะยอเปียอุปกะติล้วนเนี่ยเปีย ကောင်းကျိုးချမ်းသာမြတ်ကြည်ဝတ်တုတ်တေပြေစုံရပြီးကျမ်းမြတ်မမချမ်းသာသာအကိုစီရဘဝအနှစ်တို့ဘအောင်ကြိုးစားနာလွယ်ရလေဆင်းရဲအပုခတ်တင်းလွယ်ရနိဗ္ဗာန်ချမ်းသာလွယ်ကိုသောအကျင့်လင်းမြန်သောအတိညာဖြင့်မျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကောင်းတရီပိုင်းရေစချဆုတောင်းအမြတ်ပေးကြမေဗျာအရှင်ဖေယ တပီတော်မြတ်တိရဏတုံတံကံကံရဲ့အကျိုးကိုယုံကြည်မြတ်လို့အာကိုရရွေးဆွေမျိုးဖြစ်သောမောင်ကျော်စိုးစံဤမွေးနေ့မင်္ဂလာအခါကာလ၌အမြဲခတ်သိမ်ပေးရန်အန္တရာယ်အမျိုးမျိုးတို့မှကံလွယ်စီလိုသောကြောင့်၎င်း ကောင်းကျိုးချမ်းသာအမျိုးမျိုးတို့နှင့်ပြီးဆုံးကြည်ပွားတို့တည်းစီလိုသောကြောင့်၎င်းအကောင်းမြတ်ဆုံးသောကောင်းမှုတရားဖြင့်ချီးမြောက်အပေးကုညီလိုသောကြောင့်၎င်းဘဝခန္ဓာပစ္စည်းဝတ္ထုဤအနစ်သာရကိုထောက်ယူလိုသောကြောင့်၎င်း သရဏဂုံသုံးပါးနှင့်တကွာမဟာဗတ္တိလာကိုကျင့်သုံးစောက်တည်ပြည့်၍ဘယအမှုရှိသောသံဃာတော်အရှင်မြတ်တို့အားမောမြတ်သောစံခေဝေပောဇင်တို့ကို၎င်းသံဃာကုန်းကိုအာယုံပြု၍မောမြတ်သောတတိခေဝေ ပေါ်ဇင်တို့ကို၎င်းစေရနာတုံးတံချမ်းရံလျက်ရှင်လန်းဝမ်းမြောက်စွာမဖို့နိဗ္ဗာန်ကိုဤမှန်၍လူတန်းဆက်ကပူဇော်ကြပါကုန်၏အရှင်ဘုရားတန်ခတ်ကုန်ကိုအာယုံပြု၍ကြောင်းဆောက်ရန်ကြောင်းအလှူကို၎င်းသံဃာတော် အရှင်မြတ်များ၏ပညာကြီးအတွက်ပရိသဗျံတို့ကို၎င်းကျမ်းမာကြီးအတွက်ပရိသဗျံတို့ကို၎င်းပစ္စည်းလေးပါနဝကမအာဓမ္မဒနာဓမ္မပူဇာဝတ္ထုလိုတို့ကို၎င်းစေရနာသုံးတန်ချမ်းရံလျက်ရှင်လန်းဝမ်းမြောက်စွာ မဖို့နိုင်ပံကိုအရှင်မြတ်၍လူတန်ပူဇော်ကြပါကုန်၏အရှင်ဘုရားယရဏမြတ်သုံးပါးတို့၏အေးမြလာသောလုံကြုံလာသောအယိတ်အဝတ္တကို၎င်းသံဃာတော်အရှင်မြတ်များ၏မေတ္တာတဲ့အယိတ်အဝတ္တကို၎င်း ရောင်ရောင်ကြီးကြီးခေါ်လုံးကြပါကုန်၏အရှင်ဖေယဤကမှုကြောင့်မွေးနေ့မင်္ဂလာရောက်ရှိလာသောမောင်ကျော်စိုးစံသည်ပေးရန်အန္တရာယ်အနှောင့်အယှက်အတားအဆီးအချုပ်အခြေအရှုပ်အထွေးယောဂဝေဒနာထိတ်လန့်စေရာတုံးလှုပ်စေရာ
ဒီတော့ဘုရားပါဘုံတော်သာဓုသာဓုသာဓုကဲအောင်မြည်ပြချမ်းသာချမ်းသာကြဒီကောင်းကြီးဦးရဲ့တာခေါ်ရတဲ့ဘုသူတွေမြိုက်တို့ပါဗျာမင်းမြောက်ပါဗျာတရားမနာတနေ့ကြောက်ပါဦးဗျာ